မြေပြည်တော်တကုံးမြို့နယ်မှာကြေးရွာပေါင်း180ကျော်ကလူဦးရေ2သိန်းကျော်မှာမဲဆန္ဒရှင်3သိန်း6000ကျော်ကကိုယ်တည်လောင်းတွေရွေးချယ်ဖို့ရှိနေပါတယ်။အကြိတ်အနယ်ရှင်းပြန်ကြမလို့တဲ့2010ရွေးကောက်ပွဲမှာကျန်းကန်ရေးပါတီကတကုံးမြို့နယ်မှာအပြတ်အသတ်အနိုင်ရခဲ့ပေမဲ့အခုရွေးကောက်ပွဲမှာတော့ဘယ်လိုဖြစ်လာနိုင်မလဲ။ဒီပါတီအတွေ့အကြုံတွေမရှိပြီမယ်လို့ဒီပမ်ပလက်တွေပါတဲ့အတိုင်းပဲဟိုပါတီနိုင်ငံရေးအကြောင်းမပြောဘဲနဲ့အမျိုးသားနိုင်ငံရေးအကြောင်းတွေပဲအမျိုးဘာသာသာသနာပေါ့နော်။အမျိုးစုတဲ့နေရာမှာအလားတနာဆိုအရလိုတွဲပြီးပါပေါ်တာပါပဲ။ဦးအခုဒီလုံနေတဲ့အမျိုးသားရေးဆိုတဲ့စကားကြီးကဦးတည်တော်ဆိုလို့ရှိရင်1948ခုနှစ်လောက်ကတည်းကလောက်အောင်လုပ်နေဖြစ်တယ်။နောက်တစ်ခုကလည်းပဲဒီပါလီမန်ဒီမိုကရေစီခစ်ကတည်းကစပြီးလောက်အောင်လုပ်တယ်။အခုချိန်ထိအောင်ဘယ်ပုဂ္ဂိုလ်ဘယ်အာဏာနိုင်မှမလုပ်ခဲ့ဘူးလို့လည်းယူဆတယ်ပေါ့ဒီအမျိုးသားရေးဦးတောင်းကြတဲ့ပါတဲ့အကြောင်းအရာတွေ။ပါတီကြီးနှစ်ခုအဓိကရှင်ပိုင်မဲ့တကုံးမြို့နယ်မှာတော့ကြံ့ခံရေးပါတီဝင်ပြည်ထရေးဝင်ကြီးဟောင်းဦးပောင်ဦးကနိုင်မယ်လို့ပါတီတွင်ဦးကျော်ဝင်းကပြောပါတယ်။ဒါကြောင့်တို့ပါတီရဲ့မဲဆွယ်စီရင်မှုအကြာကျွန်တော်နိုင်မယ်လို့လည်းယုံကြည်ပါတယ်။နော်။နိုင်လဲနိုင်နိုင်တဲ့အနေအထားမျိုးရှိပါတယ်။ဥတော်လဲဟိုဘက်က2010ကလို့တော့ကျွန်တော်တို့ဒါပြတ်တက်ကြီးပေါ့လေ။ရာခိုင်နှုန်း90ရာခိုင်နှုန်းကျော်တော့ကျွန်တော်တို့ဖြစ်ချင်ပါလေဖြစ်ပါမယ်။ဒါပေမဲ့နိုင်မယ်လို့တော့ကျွန်တော်ယုံကြည်ပါတယ်။အဲ့တော့သွားကြတယ်ကျွန်တော်တို့စီယုံဒီကလာဆင်းတဲ့အခါမှာကျွန်တော်တို့လည်းဘာဥမောင်းနဲ့အတူပါကြပါလိမ့်ခေတ္တကူရဲ့အပြောင်းလဲကိုခုံမောင်းနေတဲ့ LND ရထားကြီးနောက်ကိုဝေဝါးမနေပဲလိုက်ပါနိုင်ကြဖို့အောင်နိုင်ရေးဥက္ကရာဦးတင်ဆွေကလည်း80ရာခိုင်နှုန်းစီယုံရင်းဆင်းနိုင်ကြပါလေကျွန်တော်တို့ကမဲဆွေစီယုံခွင့်ဆိုတော့နိုင်ငံတော်ကဖွင့်ပြီးတာရဲ60ပဲဖြစ်တယ်ကျွန်တော်တို့တက္ကသိုလ်မြို့နယ်မှာအုပ်စုကကြီးရအုပ်စုဘဝ40နဲ့ကိုယ်စုမျိုးတော်ရပ်ပတ်60ကြည်ဝအုပ်စုပေါင်း49အုပ်စုမှာလည်းကြည်ဝဘောင်က180မိသားရှိတယ်။အဲ့ခါကျတော့ကျွန်တော်တို့ရဲ60နဲ့ကျွန်တော်တို့တော်တော်ကျွတ်ကျွတ်ဆဆလုပ်ရပါတယ်။အဲ့လိုလုပ်ရတဲ့နေရာမှာလည်းကျွန်တော်တို့ပါတီဝင်တွေကိုယ်စားလှယ်လောင်းတွေတို့ရဲ့ကျိုးပါမှုနဲ့ပေါ့လေကျွန်တော်တို့80ရာခိုင်နှုန်းလောက်ကျွန်တော်တို့ပြည့်စုံလုပ်ပေးနေပါတယ်။တကုံးမြို့နယ်မှာပါတီအသီးသီးစီယုံရင်ဆင်းနေကြပေမဲ့မြို့ပေါ်မှာတော့ထောက်ခံမှုက LND ပါတီကျေးလက်မှာတော့ကြံ့ခံရေးပါတီဖြစ်နေပါတယ်။ပြောင်းလဲနေတဲ့နိုင်ငံရေးအခြေအနေတွေကိုလေ့လာဖို့လိုအပ်နေသေးတဲ့ကျေးလက်နေပြည်သူတွေရဲ့ဘဝတွေကိုနှောင့်တက်လာမဲ့အဆိုရအမှန်တကယ်ပြောင်းလဲပေးဖို့လေဒေတာကန်ဦးတန်းမြင့်ကတိုက်တွန်းခဲ့ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာ85ရာခိုင်နှုန်းလောက်ကဒါဆင်းရဲပြည်သူတွေများနေတယ်။ဒါကြောင့်ဒီလူတွေလူသားသားညီအောင်ကျေးလက်တွေမှာအစကွန်ပျူတာမှုရရှိအောင်ဒီဘောနဲ့လူသားသားနဲ့တန်းတူညီမျှဖြစ်အောင်တော့ကျွန်တော်ဒီဟိုဘယ်ပုဂ္ဂိုလ်မျိုးပဲဖြစ်ဖြစ်နိုင်ငံတော်မှာဥဆောင်တဲ့ပုဂ္ဂိုလ်တွေဒီအဲ့လိုလေးတော့ဟိုကျွန်တော်တို့မြို့နယ်ကြီးရွာမကြံပေါ့လေအဲ့လိုလေးမြို့ပေါ်နဲ့အမျိုးတန်းတူညီမျှလေးလုပ်ပေးနိုင်ရင်တော့ကျွန်တော်တို့ကတော့ပို့ပြီးတော့အားသာကြတော့ပေါ့ပါလေ